Minglaba, Yasima Radio Gani Jusubari, Yasima Radio Ga, Yama Pitri Etra, Towne, Tensa Bilia Shibari, Tamaria Yasima Radio Go, Nese, Natsaunai Quegani, Conanai Queti, Line to Mida, Sato Mida, Nasati Tatama, Content Mikahaska Nibido, Paying Nasen Naimabi. မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမ Radio အဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလာရပါတယ်။ဩဂုတ်လ 28 ရက်နေ့အင်္ဂါနေ့ညဘက်မြစီမ Radio အစီအစဉ်ကိုမြန်မာစံတော်ချိန်ညနေ 6:00 ခွဲကနေ 9:00 ခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျွန်မကမှုပါဒီကနေ့ညနာစင်ရမယ့်အစီအစဉ်လေးကတော့မြန်မာစစ်ကောင်စီရေတပ်ကိုရေအောက်အသံစနစ် 3 ကရိယာတွေရောင်းချခဲ့ကြောင်းစင်ကာပူနိုင်ငံသား 2 ဦး MOU အဲ့ဒီနောက်မှာတော့အပတ်စဉ်ခန်းနာရီအနေနဲ့မရွှေမိုးရဲ့လင်းညွတ်တဲ့အစီအစဉ်နဲ့တဘာဝရဲ့လက်ဆောင်အစီအစဉ်တွေကိုနားဆင်ကြရမှာပါ။နောက်ဆုံးမှာတော့တိုင်းရင်းသားတွေအတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုကိုလင်းထက်နဲ့အတူတင်ဆက်ပေးပါရမယ်။ မင်္ဂလာပါခင်ဗျာပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်လင်းထပ်ပါ စင်ကာပူနိုင်ငံသားအုပ်ကအာနာသိန်းမြန်မာစစ်ကောင်စီရတပ်ကိုမြန်မာကုမ္ပဏီတစ်ခုကနေတဆင့်စင်ကာပူဒေါ်လာ 2 တန်ဖိုးခန့်ရေအောက်အသံစနစ် Singapore Hydronav Company ကရောင်းမန်နေဂျာနဲ့ဒရိုက်တာတူဟာမြန်မာနိုင်ငံပေါ်တားမြင့်ထားတဲ့လက်နက်အပါအဝင်မဟာဗျူဟာမြောက်စစ်သုံးပစ္စည်းရောင်းချမှုပိတ်ပင်ထားတဲ့ဥပဒေကိုချိုးဖောက်တယ်ဆိုပြီးစွဲချက်နှစ်ခုနဲ့တရားစွဲဆိုထားတာပါ သူတို့ကလွန်ခဲ့တဲ့9 နှစ်လောက်ကမြန်မာရေတပ်အတွက်ပင်လယ်ကျမ်းပြင်ပဲ့တင်နံသုံး Sonar Systemအတွက် ပစ္စည်းကရိယာတွေရောင်းချခဲ့တာဖြစ်ပါတယ်မြန်မာရေပိုင်နက်အတွင်းရေကြောင်းနဲ့ပတ်သက်တဲ့သုတေသနလုပ်ငန်းတွေလှုပ်ဆောင်ဖို့အတွက်အဆိုပါစနစ်ကိုဝယ်ယူခဲ့တာဖြစ်ပြီးတော့စစ်ဖက်နဲ့အရက်ဖက်နှမျိုးလုံးမှာအသုံးပြုနိုင်တယ်လို့သိရပါတယ်တရားခံတွေကအဲ့ဒီပစ္စည်းကိုအင်ဒိုနီးရှားကုမ္ပဏီတစ်ခုကိုရောင်းချမှာဖြစ်တယ်လို့မူရင်းပစ္စည်းရောင်းချတဲ့ Norway ကုမ္ပဏီ Maritime ကိုလိမ်ညာခဲ့တယ်လို့လည်းဆိုပါတယ်နော်ဝေကနေစင်ကာပူကို 2018 ခုနှစ် ဇူလိုင်လ 17 ရက်နေ့မှာအဆိုပါစနစ်ရောက်ရှိလာခဲ့ပြီးတော့ ဇူလိုင်လ 20 ရက်နေ့မှာမြန်မာကိုတရားမဝင်တင်ပို့ခဲ့တယ်လို့သိရပါတယ်ဒီအမှုအတွက်တရားခံတွေကိုထန်းငွေချမှတ်ရမှာရောင်းချတဲ့စင်ကာပူကုမ္ပဏီကိုလည်းစင်ကာပူဒေါ်လာ 1,000 ချမှတ်ဖို့အစိုးရရှင်းနေတွေကတရားရုံးကိုတင်ပြတောင်းခံထားတယ်လို့လည်းသိရပါတယ်မြန်မာနိုင်ငံမှာ Life for Universe ကုမ္ပဏီအတွက် American ဒေါ်လာ 1,000 ဝဲကျော်ဖို့ 2018 ခုနှစ် ဇူလိုင်လကရောင်းချခဲ့တာဖြစ်ပြီးနောက်ပိုင်းမှာမြန်မာရေတပ် Hydrographic Center ပင်မတိုင်းတာရေတပ်အတွက်အသုံးပြုနေတာကိုစင်ကာပူအာဏာပိုင်တွေကစုံစမ်းသိရှိခဲ့ပါတယ် မြန်မာရေတပ်အတွက် Sonar System 3 ကိရိယာတွေရောင်းချနေတဲ့ဆိုတဲ့တိုင်တန်းချက်တွေစင်ကာပူအကောက်ခွန်ဌာနကလက်ခံရရှိခဲ့ပြီး 2020 ခုနှစ်အောက်တိုဘာလမှာကုမ္ပဏီကိုစင်ကာပူတာဝန်ရှိသူတွေကဝင်ရောက်စီးနင်းခဲ့သလိုမှတ်တမ်းတွေနဲ့ Digital ပစ္စည်းတွေကိုလည်းသိမ်းဆည်းခဲ့ပါသေးတယ်ခင်ဗျာ ရန်ကုန်တိုင်းစစ်ဘက်ဆိုင်ရာမင်္ဂလာတုံးစစ်တက္ကသိုလ်ကအရာရှိ 2 ဦး တမတော်စေတက္ကသိုလ်ဖြစ်တဲ့စစ်ဘက်ဆိုင်ရာမင်္ဂလာတုံးစေတက္ကသိုလ်ကအပတ်စဉ် 16 စင်စေပညာမဟာသိပ္ပံ MMEDSC ဒုတိယနှစ်ဘွဲ့လွန်တက်ရောက်နေတဲ့ဆေးစစ်ဆရာဝန်ဗိုလ်ကြီးရရင်ဆွေဟာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုစော်ကားတဲ့အသုံးနှုန်းတွေလူမှုကွန်ရက်မှာရေးသားတဲ့ဆိုတဲ့ဆွဆွဲချက်နဲ့စစ်ခုံရုံးကနေအခုလအောက်တိုလာအတွင်းအမြင့်ဆုံးတည်တံချမှတ်လိုက်တယ်လို့တပ်တွင်သတင်းမြစ်ကပြောပါတယ် အရင်ကစစ်ကတနန်းစစ်မီတာဗိုလ်ကြီးအစင်စေးပါကတအူကမင်္ဂလာတုံးစစ်စေးမှာတနန်းတက်နေတော့လိုင်းပေါ်မှာစတွေ့တဲ့အအတွက်ကြောင့်ဖြစ်တယ်လို့သတင်းရင်းမြစ်ကပြောပါတယ် ဗိုလ်ကြီးရရင်ဆွေဟာအမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေစုနဲ့ဆွေမျိုးတော်ဆက်တာကြောင့်အညှိုးထားပြီးပြင်းထန်တဲ့ပြစ်ဒဏ်ကိုချမှတ်တာဖြစ်တယ်လို့တပ်တွင်မှသတင်းဖြန့်ထားကြောင်းသိရပါတယ် အ Alatu aku agola Jamawe, Damero Saint Dagado, Abasin Lise, Duria Bumuji, Ankano, Dadwentane Bay Sure Susretane, Seko Yungani, Town Nelise, Tamalai Delo Diamare, Lashimaro, Sianate Mugo, Lamakane, Satane, Damitazu, Nyazwa Shinibi, Sekansi, Tentate, Tencho Muri, Chagani, Dadwen Bonga Muri, Dabiri, Nyazwa Pitboni Delo Diamare. ချင်းပြည်နယ်တန်တလန်မြို့တိုက်ပွဲတွင်ချင်းပူပေါင်းတပ်ဖွဲ့ကရဲဘော်73ဦးကြာဆုံးခဲ့တယ်လို့ချင်းမျိုးသားတပ်မတော် CNE ကမြစ်စီမာကိုအတည်ပြုပြောပါတယ်။တန်တလန်မြို့မှာရှိတဲ့စစ်ကောင်စီတပ်စခန်းကိုချင်းပူပေါင်းတပ်ဖွဲ့ကဩဂုတ်လ 28 ရက်နေ့မှာထိုးစစ်ဆင်တိုက်ခိုက်ကြာဆုံးခဲ့တာဖြစ်ပါတယ်။ CNE က 6 ယောက် CDF က 9 ယောက်အားလုံး 73 ယောက်ကြာဆုံးပါတယ်။လက်နက်ကြီးနဲ့လမ်းကြောင်းကပစ်ခတ်မှုတွေကြောင့် CNE ပြောရေးဆိုခွင့်ရှိသူ Slime ထန်နီကမြစ်စီမာကိုပြောပါတယ်။ စစ်ကောင်စီဘက်ကလည်းအထိကိုက်တွေရှိခဲ့ပြီးလူနာတင်ကား3စီးနဲ့တင်သွားကြောင်းအရေအတွက်ကိုအတိအကျမသိရသေးဘူးလို့ဆိုပါတယ်။ဒီတိုက်ပွဲကို CNE နဲ့အတူချင်းကာဝေးတပ်ဖွဲ့တွေဖြစ်တဲ့တန်တလန်ဟာခါနဲ့ဇိုဖေးတပ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်နေတာဖြစ်ပါတယ်။ဒီကနေ့ဩဂုတ်လ 29 ရက်မနက်ပိုင်းမှာတန်တလန်မြို့အတွင်းတိုက်ပွဲတွေခေတ္တရပ်နားနေပေမဲ့လည်းဆက်လက်ပြီးတိုက်ပွဲဖြစ်ပွားနိုင်သေးတယ်လို့ချင်းတပ်မတော်ပြောရေးဆိုခွင့်ရှိသူကဆက်ပြီးတော့ပြောပါတယ်ခင်ဗျာ။ နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်ထုတ်လွှင့်နေပါတယ်။နိုင်ငံတစ်ဝန်းကပြည်သူ့ခုခံစစ်ဆင်နွှဲနေကြတဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေကိုထောက်ပံ့နိုင်ဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ကပြည်သူ့တွင်လေးထောက်ပို့တပ် PRF 2.0 မှာတစ်လကို$20 နဲ့တန်ဖိုးညီမျှတဲ့ထောက်ပံ့ငွေပါဝင်ခြင်းနဲ့ထောက်ပို့တပ်သားတွေအနေနဲ့ပါဝင်ကြဖို့ဖိတ်ခေါ်ထားပါတယ်။တွင်လေးကိုအောင်မြင်ခြင်းနဲ့ PDF တွေအတွက်ဘာလို့ပေးရမလဲဆိုရင်ပေးစရာ message 2ခုပဲရှိပါတယ်။တစ်ခုကတော့ထောက်ပို့တပ်ဖွဲ့ဝင်ဖို့ပါ ဒုတိယတစ်ခုကတော့ထောက်ပို့တပ်သားစီးရုံမှာဒီနှစ်ခုကိုလိုက်နိုင်ရင်တော်လှန်ရေးမအောင်စရာအကြောင်းမရှိပါဘူးလို့ NUG MOD စီမံခန့်ခွဲရေးနဲ့ BNI ဦးစီးဌာနညွှန်ကြားရေးမှူးချုပ်ကိုကျော်ကြားကပြောပါတယ် အရင်ပြည်သူ့တော်လှန်ရေးထောက်ပို့တပ် PRF အနေနဲ့ပြည်တွင်းပြည်ပနိုင်ငံအသီးသီးကထောက်ပို့တပ်သားတွေပေးပို့တဲ့အလှူငွေနဲ့နိုင်ငံတော်မှာရှိတဲ့ PDF တပ်ရင်း 300 ကျော်စီကို 18 လအတွင်း$10.93 ပို့ဆောင်နိုင်ခဲ့ပြီးလက်ရှိ PRF 2.0 အစီအစဉ်မှာအခုထပ်ပို့တဲ့ပမာဏကိုထောက်ပံ့နိုင်ဖို့ရည်မှန်းထားကြောင်း ဩဂုတ်လ 28 ရက်နေ့မှာကျင်းပတဲ့ပြည်သူ့တော်လှန်ရေးထောက်ပို့တပ် PRF 2.0 အစီအစဉ်သစ်မိတ်ဆက်ခြင်းအခမ်းအနားမှာ NUG MOD စီမံခန့်ခွဲရေးနဲ့ BNI ဦးစီးဌာနညွှန်ကြားရေးမှူးချုပ်ကိုကျော်ကြားကပြောပါတယ် ထောက်ပို့တပ်သားအဖြစ်ပါဝင်ဖို့လစဉ်အမေရိကန်ဒေါ်လာ 20နဲ့တန်ဖိုးညီမျှငွေကိုထောက်ပို့ဖို့လိုအပ်ပြီးနိုင်ငံအသီးသီးကပြည်သူတွေအနေနဲ့ပါဝင်နိုင်ကြောင်းသိရပါတယ်။အရင်ပြည်သူ့ဒေါ်လာရေးထောက်ပို့တပ် PRF အစီအစဉ်မှာထောက်ပို့တပ်သားတွေကပေးလူတွေထောက်ပံ့ငွေကိုနိုင်ငံတော်မှာရှိတဲ့ PDF တပ်ဖွဲ့တွေစီကိုအချို့ကျခွဲဝေပို့ဆောင်ခဲ့တာဖြစ်ပြီးလက်ရှိ PRF 2.0 အစီအစဉ်မှာထောက်ပို့တပ်သားကမိမိကြိုက်တဲ့တိုင်းနဲ့ပြည်နယ်ကိုရွေးချယ်ထောက်ပံ့နိုင်ကြောင်းသိရပါတယ်။ လူသားချင်းစာနာထောက်ထားမှုဆိုင်ရာကုလသမဂ္ဂညီနိုင်ရေးယုံ UNOCHA အကြီးအကဲ Mr. Martin Griffiths ဟာဒီလထဲမှာမြန်မာနိုင်ငံကိုလာရောက်ခဲ့ပြီးနောက်ပိုင်းမှာလည်းအခြေအနေကတော့တိုးတက်ပြောင်းလဲသွားတာမရှိတဲ့အကြောင်း မိုခါမုန်တိုင်းဒဏ်ခံခဲ့ရတဲ့ရခိုင်ပြည်နယ်ကဒေသခံတွေကပြောကြားလိုက်ပါတယ် စစ်ကောင်စီရဲ့ကန့်သတ်ချက်တွေကြောင့်လူသားချင်းစာနာမှုအကူအညီပေးရေးအဖွဲ့တွေလွတ်လပ်လပ်သွားလာထောက်ပံ့ခွင့်မရသေးသလိုပြန်လည်ထူထောင်ရေးလိုအပ်ချက်တွေအများပြားရှိနေတယ်လို့လည်းဒေသခံတွေကပြောဆိုကြပါတယ် မိုခါမုန်တိုင်းပြင်ရေကြီးမှုတန်ကပါထပ်ဆင့်ကြုံခဲ့ရတဲ့ရခိုင်မြောက်ပိုင်းမှာတဘာဝဘေးဒုက္ခတွေစစ်ဘေးဒုက္ခတွေနဲ့ဒေသခံတွေကလုံခြုံတဲ့မိုးအကာအောက်ကိုရောက်ဖို့ခက်ခဲနေစေဖြစ်ပြီးတော့စားဝတ်နေရေးအကျပ်တဲတွေလည်းကြုံနေရတာပါမြန်မာနိုင်ငံတွင်လူသားချင်းစာနာထောက်ထားမှုအကူအညီပေးဖို့ကပိတ်ဆို့ကန့်သတ်မှုတွေရှိနေတယ်လို့ ကုလသမဂ္ဂကပြောနေချိန်မှာပဲ UNOCHA အကြီးအကဲဟာပြီးခဲ့တဲ့ ဇူလိုင်လ 9 ရက်နေ့မှာ နေပြည်တော်မှာစစ်ကောင်စီဥက္ကဋ္ဌနဲ့ရောစစ်ကောင်စီဝန်ကြီးတွေနဲ့ပါတွေ့ဆုံခဲ့ပါတယ် UNOCHA အကြီးအကဲကမွန်တိုင်းအသင့်ရခိုင်ပြည်နယ်ကိုကိုယ်တိုင်လာရောက်ခဲ့သလိုနိုင်ငံတကာအကူအညီပေးရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးစစ်ကောင်စီနဲ့ဆွေးနွေးမှုတွေရှိခဲ့တာကြောင့်အကူအညီတွေလွတ်လွတ်လပ်လပ်ပြန်လည်ပေးခွင့်ရဖို့မျှော်လင့်ထားကြပေမဲ့လည်းအခုချိန်ထိကတော့ကန့်သတ်မှုတွေရှိနေဆဲဖြစ်ပြီးနိုင်ငံတကာအကူအညီတွေကတကယ်လိုအပ်နေသူတွေစီကိုရောက်ဖို့ခက်နေဦးမယ်လို့သုံးသပ်မှုတွေလည်းရှိနေပါတယ် လူသားချင်းဆိုင်ရာတုတ်ပြန်ကူညီရေးစီမံချက်နဲ့မောခါအရေးပေါ်ကူညီရေးနှစ်ခုပေါင်းအတွက်လိုအပ်တဲ့ရန်ပုံငွေရာထားချက်ဟာအမေရိကန်ဒေါ်လာ$886.4 တန်သာလေးတန်ဖြစ်ပေမဲ့လက်ရှိရန်ပုံငွေရရှိမှုဟာ 25% ကမ္ဘာတဝန်းမှာအကျပ်တဲတွေအပြိုင်ဆိုင်ဖြစ်ပေါ်လာတာဟာမြန်မာနိုင်ငံအတွက်အကူအညီပေးဖို့လိုအပ်တဲ့ရန်ပုံငွေရရှိမှုနည်းပါးနေတဲ့အကြောင်းတရားလို့ယူဆတဲ့အကြောင်းကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ကပြောပါတယ် ဝ ဝင်ရောက်ကူညီခွင့်ကန့်သက်ချက်တွေရုံးလှုပ်ထုံးလုံနည်းအစဉ်အဆက်ကြောင့်ကြန့်ကြာမှုတွေနဲ့ရန်ပုံငွေလိုအပ်ချက်တွေရှိနေပေမဲ့မြန်မာပြည်သူတွေဟာအကူအညီတွေအစောတလင်လိုအပ်နေတာကြောင့်အကူအညီပေးရေးတွေကိုတော့ဆက်လုပ်ပေးမယ်လို့ဆိုပါတယ်။ရခိုင်မြောက်ပိုင်းမှာမိုခါမွန်တိုင်းတန်တဲ့ပြည်သူတွေအပြင်လက်ရှိအချိန်ထိနေရမပြန်နိုင်သေးတဲ့စစ်ဘေးဒုက္ခသည်9000နီးပါးရှိနေသေးတယ်လို့ဒေသတွင်းစစ်ဘေးဒုက္ခသည်ကူညီရေးအဖွဲ့တွေရဲ့စာရင်းတွေအရသိရပါတယ်။လက်ရှိမှာတော့တချို့စစ်ဘေးဒုက္ခသည်စခန်းတွေကိုကမ္ဘာစားနပ်ရိက္ခာအဖွဲ့ WFP ကစားနပ်ရိက္ခာထောက်ပံ့မှုတွေရှိပေမဲ့လို့လုံလောက်မှုမရှိသလိုတခြားသောသဘာဝဘေးအန္တရာယ်သင့်ပြည်သူတွေအတွက်လည်းကူညီထောက်ပံ့မှုတွေနဲ့ပါတာကြောင့်စားဝတ်နေရေးအခက်အခဲတွေကြုံတွေ့နေကြတာဖြစ်ပါတယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုကိုလင်းထက်နဲ့အတူတင်ဆက်ပေးသွားခဲ့တာပါ။ဆက်လက်ပြီးသတင်းလွှာနဲ့အတူအပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်။အခုတော့တစ်ပတ်အတွင်းစီးပွားရေးအားကစားနဲ့နိုင်ငံတကာသတင်းတွေကိုကိုနှွေးမောင်နဲ့မရွှေကြီးတို့ကပြပြသွားမှာပါ။ဖူကူရှီမာကိစ္စနဲ့ပတ်သက်လို့ရိုင်းဆိုင်တဲ့ဖုံးခေါ်ဆိုမှုများအတွက်တရုတ်တန်အမတ်ကိုဂျပန်ဆင့်ခေါ်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဖူကူရှီမာနျူကလ িয়ার ဓာတ်အားပေးစက်ရုံမှာရေစိုးစတင်ထုတ်လုပ်မှုအပြီးဒေသခံစီးပွားရေးလုပ်ငန်းတွေကိုအနှောက်အယှက်ဖြစ်စေလောက်အောင်တရုတ်ဘက်ကဒေါသတကြီးဖုံးခေါ်ဆိုမှုတွေကိုကန့်ကွက်ဖို့အတွက်ဂျပန်နိုင်ငံကတရုတ်တန်အမတ်ကိုဩဂတ်စ်လ28ရက်တနင်္လာနေ့ကဆင့်ခေါ်လိုက်ပါတယ်။သိပ္ပံနည်းကျအထောက်အထားတွေကိုအခြေမခံတဲ့သတင်းအချက်အလက်တွေကိုပြောဆိုပြီးပြည်သူတွေရဲ့စိုးရိမ်ပူပန်မှုကိုမလိုအပ်ဘဲတိုးပွားစေခြင်းထက်တရုတ်ပြည်သူတွေကိုမှန်ကန်စွာအသိပေးတဲ့ကြောင်းဒုတိယနိုင်ငံသားရေးဝန်ကြီးမာဆာတာကာအိုကာနိုကတရုတ်တန်အမတ်ကြီးဝူကျန်းဟွာကိုပြောကြားခဲ့ပါတယ်။တိုကျိုအစိုးရနဲ့နျူကလ িয়ার စောင့်ကြည့်လေ့လာရေးအဖွဲ့ကဘေးကင်းကြောင်းပြောကြားခဲ့တဲ့မစ်ရှင်တစ်ခုအတွင်းဂျပန်နိုင်ငံဟာတူလောင်ထားတဲ့ဖူကူရှီမာစက်ရုံမှရေတွေကိုစတင်ထုတ်လွှတ်ခဲ့ပြီးနောက်ပိုင်းဂျပန်ပင်လယ်စာတင်သွင်းမှုအားလုံးကိုတရုတ်ကပိတ်ပင်ခဲ့ပါတယ်။အဲဒီနောက်ပိုင်းမုတ်ဖုတ်လုပ်ငန်းတွေနဲ့ငါးပြတိုင်များအထိအမျိုးမျိုးသောဂျပန်စီးပွားရေးလုပ်ငန်းတွေဟာတခါတရံတရုတ်နိုင်ငံမှရိုင်းဆိုင်တဲ့ဖုံးခေါ်ဆိုမှုတွေထောင်နဲ့ချီပြီးလက်ခံရရှိခဲ့ကြောင်းသိရှိရပါတယ်။တရုတ်နိုင်ငံရှိ social media တွေမှာအဆိုပါဖုန်းခေါ်ဆိုမှုမှတ်တမ်းတွေနဲ့ video တွေကို post တင်ခဲ့ပြီးအချို့မှာ like တောင်းချီရရှိက comment အများအပြားကိုဆွဲဆောင်နိုင်ခဲ့ပါတယ်။ပြီးခဲ့တဲ့လာဇာမိုင်းမှာစတင်ကထိုင်းဘတ်ငွေလဲနှုန်းမြင့်တက်ခဲ့ရမှာလက်ရှိချိန်ထိပြန်လည်ကျဆင်းလာခြင်းမရှိသေးပဲကာလရှည်မြင့်တက်လျက်ရှိရာထိုင်းနိုင်ငံဘက်ကတင်သွင်းတဲ့သွင်းကုန်တွေဟာဈေးကွက်အတွင်းဈေးနှုန်းမြင့်တက်လာကြောင်းသွင်းကုန်လုပ်ငန်းရှင်တွေရဲ့ပြောပြချက်အရသိရပါတယ်။ထိုင်းနိုင်ငံကနေပြည်တွင်းကိုစားတောက်ကုန်၊လူသုံးကုန်နဲ့လျှက်စစ်ပစ္စည်းစတာတွေကိုတင်သွင်းရောင်းချနေပြီးလက်ရှိငွေစည်းအပြောင်းအလဲနဲ့လမ်းမဆက်သွယ်ရေးအခက်အခဲတွေကြောင့်ကုန်စည်နှုန်းတွေဟာအမျိုးအစားပေါ်မူတည်ပြီး15% ကနေ20% ထိဈေးနှုန်းမြင့်တက်လာကြောင်းသိရပါတယ်။ကျပ် 1000 တန်ထုတ်ဝေမယ်ဆိုတဲ့သတင်းထွက်ပေါ်လာကြတဲ့ကမြန်မာကျပ်ငွေတန်ဖိုးစတင်ကျဆင်းလာတာဖြစ်ပြီးစင်ကာပူခြေဆိုင် UOB ဘဏ်ကမြန်မာလုပ်ငန်းရှင်တွေရဲ့လုပ်ငန်းသုံးငွေလဲငွေပေးချေမှုတွေကိုယာယီရပ်ဆိုင်းဖို့လုပ်လိုက်တာကလည်းဗတ်ဈေးတက်လာရတဲ့နောက်ထပ်အကြောင်းရင်းဖြစ်တယ်လို့ဈေးကွက်ထဲကနေသိရပါတယ်။ယနေ့နံနက်ပိုင်းဈေးကွက်အတွင်းပေါက်ဈေးအရထိုင်းဘတ်တစ်ဘတ်ကိုမြန်မာကျပ်ငွေ104ကျပ်ဝန်းကျင်အထိရှိနေပြီးမြန်မာငွေတစ်သိန်းကိုထိုင်းငွေ960ဘတ်ဗတ်ပေးကျပ်ယူနဲ့ကျပ်ပေးဘတ်ယူပေါက်ဈေးကတော့မြန်မာငွေတစ်သိန်းကို940ဘတ်ရှိကြောင်းသိရပါတယ်။အခုနောက်ပိုင်းငွေကြေးဈေးကွက်မတည်ငြိမ်မှုဟာစီးပွားရေးသမားတွေဝင်ကစားတာထက်ပြည်သူတွေရဲ့စိုးရိမ်စိတ်ကြောင့်ဝယ်ယူစုဆောင်းမှုတွေကပိုဆိုးလာစေတာဖြစ်တယ်လို့ကုန်စည်ပို့ဆောင်ရေးလုပ်ငန်းရှင်တို့ကပြောကြားထားပါတယ်။နိုင်ငံတကာငွေပေးချေမှုနဲ့ငွေစည်းရှင်းလုပ်ငန်းတွေမှာထိုင်းဘတ်နဲ့ဆောင်ရွက်ခွင့်ကိုနိုင်ငံခြားသုံးငွေရောင်းဝယ်ဖောက်ကားမှုလုပ်ငန်း AD လိုင်စင်ရဘဏ်တွေမှာလှုပ်ဆောင်နိုင်တဲ့အကြောင်းစစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကဩဂတ်စ်လ14ရက်နေ့မှာထုတ်ပြန်ကြေညာခဲ့ပြီးနောက်ပြည်တွင်းမှာထိုင်းဘတ်ငွေဝယ်ယူစုဆောင်းသူတွေများလာတာဖြစ်ပါတယ်။စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကပြီးခဲ့တဲ့2022ခုနှစ်မတ်လကနိုင်ငံကုန်စည်စီးဆင်းမှုမြန်ဆန်ဖို့အတွက်နယ်စပ်ကုန်သွယ်ရေးတွေမှာဘဏ်နဲ့ချက်တိုက်ရိုက်ပေးချေခွင့်ပြုထားခဲ့ရကနေအခုနှစ်ဩဂတ်စ်လမှာတော့တနိုင်ငံလုံးကနိုင်ငံတကာငွေပေးချေမှုနဲ့စီးရင်ရှင်းလင်းမှုတွေမှာထိုင်းဘတ်နဲ့ဆောင်ရွက်ခွင့်ပြုခဲ့တာဖြစ်ပါတယ်။ Tháiနိုင်ငံမှာ အလုပ်လုပ်ခွင့်လက်မှတ်သက်တမ်းကုန်ဆုံးနေပြီမဲ့နိုင်ငံကူးလက်မှတ်သက်တမ်း2နှစ်နဲ့အထက်ကျန်နေသေးပြီး MOU စနစ်နဲ့အလုပ်လုပ်နေကြတဲ့မြန်မာလုပ်သားတွေကိုမြဝတီနဲ့ကော့တောင်မြို့မှာအလုပ်လုပ်ခွင့်သက်တမ်းတိုးပေးမယ်လို့စစ်ကောင်စီကကြေညာထားပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့စစ်ကောင်စီလက်အောက်ခံမြန်မာတန်ရုံးကဩဂုတ်လ26ရက်နေ့ကထုတ်ပြန်လိုက်တာဖြစ်ပြီးနိုင်ငံကူးလက်မှတ်သက်တမ်း2နှစ်နဲ့အထက်ကျန်နေသေးတယ်ဆိုရင်တော့အမြန်ဆုံးသက်တမ်းတိုးနိုင်အောင်စီစဉ်ပေးသွားမယ်။ထိုင်းရောက်မြန်မာအလုပ်သမားတွေကိုကူညီပေးနေတဲ့ Burmese Association in Thailand ကအဖွဲ့ကော်မတီဝင်မတ်ဦးကမျက်စိမှကိုအခုလိုပဲပြောပြထားပါတယ်။ MOU ကသူတို့ကနှစ်နှစ်တစ်ခါအလုပ်ရှင်နဲ့ဝတ်ပါမစ်လောက်ရတာပေါ့နော်။ပထမတော့ကသူတို့ကစာအုပ်ရလာခဲ့တဲ့အချိန်မှာစာအုပ်အစ်စ်ကဟိုထိုင်းဒီပါကိုသွားပြီးတော့မှဒီစာအုပ်ရဲ့သက်တမ်းပေါ့နော်အနည်းဆုံး9နှစ်ရှိထားတယ်။9နှစ်ရှိထားပြီးတော့သူတို့က MOU ဆိုတော့အလုပ်ရှင်တစ်ယောက်နဲ့စာချုပ်ချုပ်လိုက်တာ2နှစ်စာချုပ်ချုပ်ရတယ်။စာချုပ်ချုပ်ရရင်ပထမ2နှစ်ကအဲ့ဒီစာအုပ်မှာကုန်သွားတယ်။နောက်ဒီမှာပဲဆက်အဆင်ပြေသွားတယ်ဒီအလုပ်ရှင်နဲ့ပဲဆက်လုပ်တယ်ဆိုလဲဒီအလုပ်ရှင်နဲ့ပဲဆက်သွားတယ်။နောက်ထပ်2နှစ်ပြန်တိုးတယ်ပေါ့နော်။အဲ့ဆို4နှစ်ပြည့်သွားတယ်။4နှစ်ပြည့်သွားပြီဆိုဒီစာအုပ်ရဲ့သက်တမ်းတစ်နှစ်ပဲကျန်တော့တယ်။အဲ့ခါကျတော့သူတို့တွေတစ်နှစ်မပြည့်တာလဲကျန်တော့work permit လို့ခက်သွားတယ်။ဝတ်ပါမယ်ဆိုတာအနည်းဆုံးတစ်နှစ်လောက်ရတဲ့အခါကျတော့ကျန်တဲ့စာအုပ်တက်တန်းပေါ်မှာမူတည်ပြီးတို့ကစာအုပ်ကတက်တန်းမရှိတော့ဘဲနဲ့ဝတ်ပါမယ်ကလုံလို့မရဘူးပေါ့အဲ့ဒီအတွက်မြန်မာနိုင်ငံကိုပြန်လောက်ရမယ်လို့အမိန့်ထုတ်တယ်အခုတခါကျတော့နယ်စပ်တွေမှာပဲပြန်လျှောက်ပြီးယူထမ်းပုံစံနဲ့ပြန်ဝင်လို့ရတယ်လို့သိရတယ်အဲ့လိုသတင်းစားတယ်ဆိုတော့အလုပ်သမားတွေအတွက်ကတော့ဒီဝတ်ပါမယ်ကအဲ့ဒီလိုမျိုးနှစ်နှစ်တစ်ခါမှ၄နှစ်ပဲရှိတဲ့အတွက်ပေါ့နော်တို့တွေအခုဆိုရင်အလုပ်ခွင်ကနေအပြင်ထွက်ပြီးတော့မြန်မာနိုင်ငံပြန်စရာမလိုပဲနဲ့ခွင့်3ရက်လောက်ယူပြီးတော့ပဲတွားလောက်ရမယ်အနေထားမျိုးဆိုတော့နည်းနည်းတော့အဆင်ပြေလောက်တယ်မြန်မာလုပ်သားတွေအနေနဲ့မိမိတို့လုပ်ငန်းခွင်က HR မန်နေဂျာတွေနဲ့တာဝန်ရှိသူတွေကိုအသိပေးထားကြဖို့လည်းနှိုးဆော်ထားပါတယ်။ MOU နဲ့လာရောက်လုပ်ကိုင်တဲ့မြန်မာနိုင်ငံသားတွေဟာထိုင်းနိုင်ငံတွင်းမှာရှိတဲ့စက်ရုံလုပ်ငန်းတွေစောက်လုပ်ရေးကားပေါ်ရီစက်ရုံတွေမှာလုပ်ကိုင်နေရတာပါ။ဒီဘက်ကလာပြီးထိုင်းနိုင်ငံမှာအလုပ်လုပ်ခွင့်လက်မှတ်ရဖို့လျှောက်ထားသူစီရင်9သိန်းနီးပါးရှိတဲ့ထိုင်းနိုင်ငံမှာမြန်မာနိုင်ငံသားက9သိန်းခန့်ပါဝင်တယ်လို့သိရပါတယ်။ထိုင်းနိုင်ငံကိုအလုပ်သမားတွေကလာအလုပ်လုပ်ကန်တာကတချို့ကဘယ်လိုနည်းနဲ့လာလဲဆိုတော့အလဲဗီဇာနဲ့လာတယ်ဒီမှာရောက်တော့မှအလဲဗီဇာကိုလွတ်ချပြီးတော့ပတ်တင်တာပေါ့နော်ပတ်တင်တာမျိုးလည်းရှိတယ်။တချို့ကျတော့လည်းမလာခင်ကတည်းကပတ်ပန်းရောင်ကိုတင်တယ်အမည်စင်းတင်ထားတယ်ပြီးတော့မှသူတို့ဟိုလက်ဖွင့်နှိပ်တော့မဲ့အခါမှာသူတို့ရောက်လာတယ်ပေါ့10ရက်15ရက်အလိုလားရောက်လာပြီးတော့အလဲစာအုပ်နဲ့ရောက်လာပြီးတော့အလဲစာအုပ်ကိုလည်းပိုလိုသူတို့ကဟိုစားဗီဇာထပ်တိုးလိုက်သေးတယ်ထပ်တိုးပြီးတော့မှတရားဝင်မှုကိုလက်မလွတ်ဘူးဒီဘက်မှာပန်းရောင်ကပြန်ပြီးတော့တစ်ဖက်ကလည်းလုပ်တယ်အဲ့လိုမျိုးလည်းရှိတယ်ဒါကလည်းတစ်မျိုးပေါ့နော်နောက်MOV ဆိုတော့အရင်လုံးကလေးကရောက်နေတဲ့အလုပ်သမားတွေပေါ့ဟို MOU မလုပ်ဘူးသူတို့ကငကိုတွေကပဲအလုပ်သမားလက်မှတ်သက်တမ်းကိုတစ်နှစ်တစ်ခါတိုးမယ်စာအုပ်ကုန်သွားရင် passport စာအုပ်အသက်လဲမယ်အဲ့ဒီပုံစံမျိုးလည်းရှိတယ်နောက်အဲ့လိုပတ်ပန်းရောင်သမားတွေကနောက်ပိုင်းကျတော့စာအုပ်အနီရောလောက်ခွင့်မရှိဘူးဆိုရင် CI စာအုပ်ပေါ့ညီသူညီဝါဖြစ်တောင်းဟိုစာဘယ်လိုပြောမလဲအတိအမှတ်ပြုထားတဲ့အစိမ်းရောင်စာအုပ်မျိုးတွေကန်ထားတာမျိုးတွေလည်းရှိတယ်။မြန်မာနိုင်ငံမှာဆီယနာသိမ်းပြီးတဲ့နောက်ပြည်တွင်းမှာအလောက်ကန်ရှားပါမှုပြဿနာကိုရင်ဆိုင်နေကြရတာကြောင့်မြန်မာလူငယ်တွေဟာပြည်ပနိုင်ငံတွေကိုနှီးမျိုးစုံနဲ့ထွက်ပြီးအလောက်ကန်နေကြရပါတယ်။အဲ့ဒီထဲမှာတော့အိန္ဒိယထိုင်းနိုင်ငံဟာမြန်မာရွှေ့ပြောင်းလုပ်သားတွေအများဆုံးဝင်ရောက်လောက်ကန်ကြတဲ့နိုင်ငံတစ်ခုလည်းဖြစ်ပါတယ်ရှင်။မင်္ဂလာပါ။မျက်စိမရေဒီယိုကနေကြိုဆိုပါရစေ။မျက်စိမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မျက်စိမှရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ73မီတာ21.8 MHz ကနေပြီးတော့ဖမ်းယူနိုင်စေနိုင်ပါပြီ။ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲအခုဆက်လက်ပြီးတော့ဒီကနေ့ရရှိထားတဲ့နောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့အရေးကြီးကုန်စည်နှုန်းတွေကိုမမေသူကစူးစီးတင်ဆက်ပေးသွားမှာပါ Tini adua nausongya ngui lele nongui karo American dollar ko sikamsi tamazi na hang dia jam. Pibaya lota laza no na hang kuya jam. Pimba pauze tona konaya jam. Singapore dollar ko sikamsi tamazi na hang haya laser con tama de jam. Pibaya lota laza no na hang dia tonsa kuja. Tiền ba bảo dễ là hàng châu Á sẽ dễ chém. Europa đã rủ rỗ sự cảnh sự tâm sự là hàng này là châu Á cổ đã tham gia chém. Tiền ba yếu đầu ta là giả nấu tàu nông đã giả tàu dệt đã chém. Tiền ba bảo dễ lý lăng không là dễ chém. Thang đã bảo gỗ sự cảnh sự tâm sự ngã sự cổ đã tham gia không chém. Tiền ba bảo dễ để ăn ngà được tham gia sinh nhật chén. Malaysia đã riêng kêu gọi sự cảnh sự tham gia để ăn ngà sẽ được tham gia tiệc sinh chén. Tiền ba bảo dễ sẽ ăn nhật chén bảo dễ sinh nhật bài. Phổ biến là người lười lười nấu nồi gà, chơi này em nhà biang lười sinh nhật bài. Nam Song nhà chỉ riêng suy diễn nấu nồi gà rồi, ăn khâu suy diễn để cho ta có sự cảnh sự tham gia, nó sẽ nó tính cháo tao ngà làm ngà chén. Suy công thể tên tâm mẹ dễ nó sẽ nhận tình trao tao ngã lòng ngay ạ chứ. Tiền bà bảo dễ tông dạy sẽ tình chứ. Sao ngã bây thì trở ta gỗ sự cảm dị tâm mẹ dễ nó sẽ trở tình tao ngã lòng của giật tông chứ. Suy công thể tên tâm mẹ dễ nó sẽ trở tình tao ngã lòng của giật tông chứ. Tiền bà bảo dễ tông dạy ngã tình tông tao trẻ bảo dễ xì bà đi. Hộp giả bá suy diễn hông nụy gà chơi nè em nhà biang lê xì này mà đi. Nấu xong nhá, riêng công sắp tổng dị diễn hông nụy gà đó, thì sẽ trở lý đà gỗ nó hào ngái à chất sẵn ngã chém. Premier thì sẽ trở lý đà gỗ nó hào ngái à cố sẵn ngã chém. Áo tế nàng đi đủ trở lý đà gỗ nó hào tổng nhạc ngã chém. Áo tế 95 trở lý đà gỗ nó hào lý à nó sẵn ngã chép bao dễ xì bà đi. Hộp giá bà dây nông đùi gà chơi nè nhà biang lê xì này mà đi. Nóng sâu nhá, sao ông dì dây nông đùi gà rô, sao ông dì tập phê tà gỗ, sự cảm xì tâm mẹ dì lý ông này à ngã dễ chép. Phiên bà bảo dây mà nó tập phê tà gỗ đã tao nâng hào trẻ dì bảo này bà đi. Ở khu hộp giá bà dây nông đùi gà rô, chơi nè nhà biang lê xì này mà đi xem. Nó xong nhàng hồi lên nó, suy diễn này hệ thì công sĩ nông này cô, mà mẹ tụi gà suy diễn bị tên sập bị ghê đá bá, ở khu gà đầu tiên đi đoạn tới tông đặt chạ xì xình gù na sẻ nhàng mà bá. OK 吧，今年的天冬的前年呢，西门看外木年片的石冈市郊，三五让芒果为啥要让马拉苏的冈子呢？表表被马被批巴的。别人三十年居民木个天秋不所谓，石冈市呢38天秋度个，是为考虑到三十年那个他们这条不明木呢，最少要差不批阿被楼上的巴的。我来呢是超人的热水呢，石冈市娘家木呀，你妈那个38点九个，30年天秋不短，36年新锐，36年新锐，38公里这个带动农作节的头边米，比阿比个拉皮巴哩。水波包山山那个这个，特等过，特等超到呢，娘家木嘛比老白，我来呢是西安的个呢啥地方哟，特等那到俺让节他们不来事呢，娘家比不。 要的包山山个，第一，特定那当啥？第一个古当俺那边哟，特定只对杨差别不？也古在山个，第一个看那当那长城么不来是那杨差不？你妈那个38对俺皮也变了吧？华人公司对俺39岁、39到30岁这个，3岁被捕定罪你的，那个30几岁、30几岁你呢？这跑不了吧？10岁这么不来是呢？定罪家也马路来搜查吧嘞。 ဒါပြင်စံဆက်တွေအနေနဲ့လဲဝယ်ထားတဲ့စပားတွေကုံအပ်လက်ခံတာတွေကိုတည်တည်ချာချာဆင်းပြုစုထားဖို့ရောင်းသူဝယ်သူမတန်းကုံရကုံထုတ်ကုံလက်ကျန်မတန်းတွေကိုလဲစနစ်တကျထားတူထားဖို့ ရွှေဘိုပေါ်ဆန်း၊အရာဝတီပေါ်ဆန်းစတဲ့ပြည်တွင်းစားဆန်တဲ့စပါးတွေကိုတူလောင်ထားရင်လည်းတူလောင်စင်းကိုမှတ်တမ်းတွေထားရှိပြီးတော့ဈေးကွက်ထဲကိုပုံမှန်ထုတ်ရောင်းပေးဖို့ပစ္စည်းရှိရတဲ့ရှော့ချပြီးရောင်းတာမျိုးမလုပ်ဖို့လဲစစ်ကောင်စီရဲ့စံစပါးအသင်းချုပ်ကထုတ်ပြန်ထားပါတယ်။ထုတ်ပြန်ချက်ထဲမှာစံစီစပါးစီတက်အောင်ရည်ရွယ်ချက်ရှိရှိလှုပ်ဆောင်တဲ့သူတွေကိုဝိုင်းဝန်းဖော်ထုတ်ပြီးစံစပါးအသင်းချုပ်ဒါမှမဟုတ်သက်ဆိုင်ရာဌာနဆိုင်ရာတွေကိုအချိန်မီတင်ပြအသိပေးဖို့စတဲ့အချက်တွေလည်းပါဝင်ပါတယ်။မြန်မာနိုင်ငံစံစပါးအသင်းနဲ့ညီနောင်တွေဖြစ်တဲ့ကုန်စည်တိုင်းတွေအနေနဲ့လည်းမူမမှန်တဲ့ဝယ်ယူမှုနဲ့ဝယ်ယူပြီးနယ်စပ်ဒေသတွေကိုဌာနဆိုင်ရာခွင့်ပြုချက်မရှိဘဲကားလမ်း၊ရေလမ်း၊မြစ်ရထားတွေနဲ့တင်ပို့ရောင်းချတာတွေလုပ်ရင်လည်းအရေးယူခံရမယ်ဆိုတာမျိုးရေးသားထားပါသေးတယ်။ဒါ့အပြင်စစ်ကောင်စီကစံစပါးပြင်ပတင်ပို့မှုကို45ရက်တာပိတ်ပင်လိုက်ပြီးတော့စံစည်းနှုန်းကျဆင်းမှုလှုပ်ဆောင်နေတယ်လို့လည်းဆိုထားပါတယ်။မြန်မာနိုင်ငံစံစပါးအသင်းချုပ်ကတော့စံစည်းနှုန်းတည်ငြိမ်စေဖို့အတွက်ပုဂ္ဂလိကအရောင်းဆိုင်42ဆိုင်နဲ့ပူးပေါင်းပြီးအမထစံတပီ2500ကျပ်နဲ့ဩဂလ25ရက်နေ့ကနေစပြီးရောင်းချပေးနေတယ်လို့ဆိုထားပါတယ်။စစ်ကောင်စီအာဏာသိမ်းလိုက်တဲ့2နှစ်ခွဲကာလအတွင်းမှာစံဈေးတွေဟာမူလရှိခဲ့တဲ့ဈေးထက်3ဆအထိမြင့်တက်လာတာအားလုံးအသိပဲဖြစ်ပါတယ်။ဒီလိုစံဈေးနှုန်းမြင့်တက်တာကိုစစ်ကောင်စီရဲ့ဖြည့်ရှင်းနည်းကဖိအားပေးဈေးလျှော့ရောင်းချခိုင်းတာပါပဲ။စစ်ကောင်စီဟာပြည်တွင်းမှာထွက်ရှိပြီးမရှိမဖြစ်အခြေခံစားကုန်ဖြစ်တဲ့စံဈေးကိုတောင်မထိန်းချုပ်နိုင်ပါဘူး။စစ်ကောင်စီအနေနဲ့ကုန်စည်နှုန်းတက်တာစံစည်းတွေတက်ရတာဘာကြောင့်လဲဆိုတော့အခြေခံအကြောင်းရင်းမြစ်ကိုမရှာဖွေပဲဝိသမလောဘသမားတွေကြောင့်ကုန်သည်တွေဈေးကစားလို့ဆိုတဲ့အမြင်နဲ့ပဲကြည်လင်ရှိတာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့ဗပောင်းစုံမှာစီမံခန့်ခွဲမှုညံဖြစ်တာပြည်သူတွေပေါ်အကြမ်းဖက်လို့နိုင်ငံတကာပိတ်ဆို့မှုတွေရှိလာတဲ့အတွက်ပြည်တွင်းစီးပွားရေးတရိပ်ရိပ်ထိုးကျလာပြီးမြန်မာငွေဈေးတွေထိုးကျတာဒါတွေကအခြေခံအကြောင်းရင်းတွေဖြစ်ပြီးအဓိကအကြောင်းချက်ကစစ်ကောင်စီနိုင်ငံအာဏာကိုလုပြီးအုပ်ချုပ်နေတာကြောင့်ပဲဖြစ်ပါတယ်။အကြောင်းရင်းကိုမသိကြအောင်ဆောင်ပြီးဈေးတက်တာနဲ့ပဲကုန်သည်တွေစီးပွားရေးသမားတွေကိုလွှဲချဖိအားပေးသူတို့ဖိအားပေးတဲ့အတိုင်းမလုပ်ဆောင်ရင်ဖန်စီအရေးယူမယ်ဆိုတဲ့လက်ပူတိုက်ဖြည့်ရှင်းနည်းကိုပဲအသုံးပြုတတ်တဲ့စစ်ကောင်စီကြောင့်မြန်မာပြည်တွေဟာပြည်တွင်းထုတ်ကုန်ဖြစ်တဲ့စံကိုတောင်ကြာရင်မှောင်ခိုဝယ်စားရမလို့ဖြစ်သွားနိုင်ကြောင်းဖော်ပြပေးလိုက်ရပါတယ်ခင်ဗျာ။ပြည်ရင်းသတင်းတော်တွေကိုနှာစင်ခဲ့ကြတာပါဆက်လက်ပြီးအပတ်စဉ်ကဏ္ဍအနေနဲ့မရွှေမိုးရဲ့လေးညိုတန်ဆောင်းမအစီအစဉ်ကိုနှာစင်ရမှာပါဒီတစ်ပတ်မှာတော့ပင့်ကိုအိမ်ထဲမှာခွေးတေဝတ်တေနေခဲ့ကြတာမလားဆိုတဲ့ခေါင်းစဉ်နဲ့မရွှေမိုးရဲ့ဆောင်းမကိုသူကိုယ်တိုင်ဖတ်ပြမှာဖြစ်ပြီးတော့သူတဦးတယောက်တည်းအမြင်နဲ့သုံးသပ်ချက်တွေကိုခန်းစားတင်ပြထားပါတယ်နှာစင်ပါရှင်မင်္ဂလာပါရှင်ကျမဒီနေ့ဖတ်ပြမယ့်ဆောင်းမတူလေးရောနှစ်ပုဒ်ဖြစ်ပါတယ်ပထမဆောင်းမတူလေးကတော့ဒီကရင်အမျိုးသားအာဇာနည်နေ့ဖြစ်ပေါ်လာဖို့ပေါ့နော်နောက်တစ်ခါကျတော့ဒီကရင်အမျိုးသားအာဇာနည်နေ့နဲ့မိတ္တအနီးကပ်ဆုံးရက်ဖြစ်တဲ့ကျမတို့ရဲ့ရှစ်လေးလုံးအရေးတော်ပုံမှာကျမတို့ရဲ့ចောင်းသားကောင်းဆောင်ကြီးဘုံမင်းခုနဲ့ကဘာကြီးပြောရလဲဆိုတဲ့ဟာလေးကိုဖတ်ပြမှာဖြစ်ပါတယ်ရှင်နားဆင်ကြပါကရင်အမျိုးသားအာဇာနည်ဖြစ်ပေါ်လာ1950ခုနှစ်ဩဂုတ်လ12ရက်နေ့ဟာဒီကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌစောဘဦးကြီးဗိုလ်ချုပ်စိုင်းကေနဲ့အပေါင်းအပါတို့တော်လှန်ရေးတာဝန်ထမ်းဆောင်ရင်အာဇာနည်စံစွာကြာဆုံးသွားတဲ့နေ့ဖြစ်ပါတယ်။ဒါကြောင့်မို့လို့ကရင်အမျိုးသားအာဇာနည်နေ့လို့သတ်မှတ်ထားပါတယ်။စောဘဦးကြီးကိုအေယာဝတီတိုင်းမှာရှိတဲ့ပသိမ်မြို့ကနေမိုင်40ခန့်ဝေးတဲ့ဘေးကရက်ရွာမှာ1905ခုနှစ်မှာမွေးဖွားခဲ့ပါတယ်။စောဘဦးကြီးရဲ့ဖခင်နာမည်ကတော့စောတာမြတ်ကြီးဖြစ်ပါတယ်ရှင်။စောဘဦးကြီးဟာ KNU ဥက္ကဋ္ဌကြီးဖြစ်လာပြီးနောက်ပိုင်းမှာမကြဆုံးခင်မှာဒီအမျိုးသားညီလာခံကို1950ခုနှစ်ဇူလိုင်လ18ရက်နေ့ကနေ19ရက်နေ့အထိကရင်ပြည်နယ်ဖာပွန်မြို့မှာဦးဆောင်ပြီးတော့ကျင်းပခဲ့ပါတယ်အဲ့ဒီညီလာခံကြီးမှာစောဘဦးကြီးရဲ့မူ၄ချက်ကိုတရားဝင်ရေးသားခဲ့ပါတယ်အဲ့ဒီအချိန်ကမော်ချီမှာရှိတဲ့ kotu le atanu thana ne ari muleja ku jina ke bai ari muleja ka ro number 1 let net charge ka alin ma pyo ya number 2 kayin let net kayin lat the twin shi ya number 3 kayin kanjama kayin phandi mi number 4 kayin pi ne ku atimat pyu chin pi pye song ya mi so le jet pit ba Any days of Kosovo, the Jena Vido, the Yiji San, Cogory Babu Sabilo Tagabai. Tawingo, Lisa Jin, Mimi, Yoda Miago, Young Jin, Sari Sidadita. That's it, that's it, the same day. Mute Tanzua Yare, Yiri Genie, Chariani, Kakakiketua, Kisakere. Soba Ujia, Navumone, Toko Quai, Yau Yaude Kama. He sang ya damn ega. Juzu the young name. The day dija you be. Can look her up? The boom as she did. Yan do duck the day be like that. So I would need a narrange and more he did wine candy about him. Elena by ma. Then Willy a chamber. Sin name your dakaida candy abbey. Okata, so I would dear. At that big the beluga by Time at that baby lugima, and Yamacame. You turn to more than a decay by Dilubio Yandu, lemon now. A show me baby, Jay Petazwa, a pian and decay. Gong two beyond a jazz on gay, Ogolan a senate, Ogola senate, oh, Jamaro game, you dani as an innate with them by a denatile, innate die. Computed away. So, Soba Uji a parimia two jar. Soba Uji two jar check a connectiba. The matche. Soba Uji a dinya, some locate. Tua par at lone, shiny. Pirisha imbayat huro, shiny like when yare. Kego, tore shiny pite. Tabime to a pirisha imbayama, shiny mlopene, the loud chandare, yadu. Sunday, Nyayam and Logo Sonobio, Lumione time be dread. Inyago Sonobi, Mabu Piangebai. That Namateva, Namande Dane Miam, the Sonokebai. Say, Dreamer, Mizado Longo Edred to England Wo, Pianwabio. Sendine Dathami Nago. England will be on the other, Sendine Dathami and Nago to life in my Jangebai. Do up your gay. Kiên nang ngay duyệt mà bảo nhau nè mẹ nằm tàu cha du xong nó kêu bài thằng quê ở đây chắc con này ao du bala mà kiên như mồm nhảy như là cái mà kiên bị bây giờ xí rồi xí nhé số nhà quê đôi mà xí kiên cắm rào này cả cha du nấu thuê à mẹ rồi xong giờ chơi à mình đi ăn mà đi nấu thuê kia cha du mẹ kêu bảo nằm đây Kian Nego Nangan years or a palace or lamp jagged by. Belongadiquity, Lechoke, Tanguia, Lizard Conacune, Chega Urigo, Sanchimi, or KMB Durigo. Democracy, Nita, democracy, or palace, or yo. Decay and Jojo, the Mulija would have been Arado. Kayan Dine, Tuchembe, Kayan the Japama, the Jap Tuchembe. Lumio Tigio, Loshi, Purins, Loshi. So we're trying to legend, treat or than legend. Democracy is a palace, well, a man's own the hour to do Nelluin. Lamp jacket to the occupy. To Tanguy and ask a papa on Congrama, Lanyon gets a cariga, shows cariga, a young old indity or don't. Not a wood. Tomorrow a don't child would ready, don't I? Bound my go no did by. Kiyin Donaya, but Tama zone and now so much in Pia. Kiyinia, Yangon send you a lazim candy. Kiyin Donai, Bedroam show. Kiyin Bine Yashi would the Nilan Tongushi. Namatakua, Namatikaro, Yanduka Pagin Lugo, Pagin and Sanajang Yara. Namanaku, Namandekaro, Yandu, and Nine Daimaya. Namatunga, Pi Baga Achini, Dombo Mutang. Yashima. Every dealer don't the Charagate, Pio, Soba Gucci and Manga, two Chachakaro. King being able, a team as on Sio Nagate to Abdulus and Soba Gucci by. ตัวอาทางวัวลิเจสิบคนในเฟฟวายแล้วเสด็จยันนี่มาคือลูดูสนาเปียวเวอุสังเกเรอันนี้มาดิบีลงเอคือลูดูอาเลี้ยงจ่อบุสุจีบีโอนิ่งจ้าสวนสนาทุกข์นั่นมาชอบซีวายอุสังลูกเก็บไปที่มูบีแบบพาวเกมมาคือหนุ่มสกุลปากเกกิสามาคือကုန်တိတ်ခါကိုထိမ့်သိမ့်တဲ့အတွက်သူ့ပိုင်နဲ့လေရီကတစ်ထောင်ပေးရော်ပြီးခတိပေးခဲ့တယ်။သူကိုယ်ပိုင်ပစ္စည်းကိုစွန့်လွတ်ခဲ့တာ။နံပါတ်9အသက်စွန့်လွတ်ခဲ့ပါတယ်။1959ခုနှစ်အောက်တိုဘာလ12ရက်နေ့မှာကော့ကရိတ်မြို့နယ်ဒီထုတ်ကော့ကူရွာမှာကရင်မျိုးသားအားလုံးနဲ့ကရင်တော်လှန်ရေးအတွက်တိုက်ပွဲဝင်ရင်းနဲ့ကြာဆုံးခဲ့ပါတယ်။ဒါကအောက်တိုဘာ12ရက်နေ့မှာကြာရောက်ခဲ့တဲ့ကရင်အမျိုးသားအာဇာနည်ထိမ်းမှန်တဲ့ကရင်မျိုးသားအာဇာနည်ထိမ်းမှန်တဲ့ KIC ကရေးခဲ့တဲ့ဆောင်းပါးလေးပတ်ပြတာဖြစ်ပါတယ်။ကျွန်မရေးခဲ့တာမဟုတ်ပါဘူးရှင်။နောက်တစ်ခုကကြတော့ကျွန်မတို့8လပိုင်း8ရက်နေ့8လေးလုံးမှာကျွန်မတို့ရဲ့ចောင်းသားခေါင်းဆောင်ကြီးကိုမင်းကိုနိုင်ကဘာတွေများပြောခဲ့လဲဆိုတဲ့ဟာတွေကိုတပံတရိယာစီကိုအတွက်ကျွန်မဖတ်ပြပါမယ်ရှင်။1960 7 July 1984 1985 1986အဲ့ဒီကနေလက်ဆင့်ကမ်းပြီးတော့၈လေးလုံးဆိုတာရောက်လာတယ်။လူထုလှုပ်ရှားမှုတွေကတော့အမြဲတမ်းရေးပါနေတာပဲ။ဘာကြောင့်လဲဆိုတော့ပြည်သူသားပဓာနာဖြစ်လို့၈လေးလုံးကြောင့်ဘာတွေဖြစ်ခဲ့လဲ၈လေးလုံးကြောင့်နေဝင်းရဲ့တပါတီအာဏာရှင်စနစ်ပြုတ်ကျသွားတယ်။ဒါပေမဲ့သူ့နောက်မှာစစ်အာဏာရှင်တွေစစ်ကောင်ဆောင်တွေထပ်ပြီးပေါ်လာတာပဲ။အမှန်တော့ပြည်သူလူထုသာအာဏာရဲ့မူလပိုင်ရှင်ဖြစ်ရမှာဖြစ်တယ်။အခုပြည်သူတွေရင်ဆိုင်နေရတာဖက်စစ်ပါ။အဲ့ဒီလိုဖက်စစ်ဆန်တဲ့လူတွေနဲ့ဘလို့ရင်ဆိုင်မလဲဆိုတာသိကျင်လို့ရှိရင်ကျွန်မတို့ဒုတိယကမ္ဘာစစ်ကိုပြန်ကြည့်မယ်။ဒုတိယကမ္ဘာစစ်မှာမဟာမိတ်တွေပေါင်းပြီးတော့ဘလို့တိုက်ခဲ့ရတယ်ဆိုတာပြန်ကြည့်မယ်ဆိုလို့ရှိရင်မဟာမိတ်တွေအကုန်လုံးပေါင်းပြီးတော့မှအနိုင်ယူမှသာစုပေါင်းပြီးအနိုင်ယူမှသာစကားပြောပြီးမှသာလက်မှတ်ထိုးပြီးမှသာစစ်ပွဲကိုဆုံးသတ်ခဲ့ကြတာဒီလိုပဲကျမတို့ဒီစစ်ပွဲကိုဆုံးသတ်မှာဖြစ်တယ်ဒီ88နဲ့2021ဒေါ်လာရေးလှုပ်ရှားမှုပုံစံရဲ့အဓိကကွာခြားချက်ကဘာလဲဆိုတာပြောရမယ်ဆိုရင်တော့သတင်းဆက်သွယ်မှုနဲ့နီးပညာအပိုင်းကအင်မတန်กว่าစားပါတယ်2021မှာကျမတို့နွေဦးတော်လှန်ရေးကနီးပညာနဲ့ပေါင်းစပ်လိုက်တာနောက်တစ်ခုမျိုးဆက်အသစ်တွေပါလာတယ်အဲ့တော့အဟောင်းတွေနဲ့အသစ်တွေနဲ့ပြန်ချိတ်ဆက်ပြီးတော့တာဝန်ကိုယ်စီယူကြတာဖြစ်တယ်ပြီးတော့နောက်တစ်ခုကနိုင်ငံတကာရောက်နေတဲ့မိသားစုတွေရဲ့အခမ်းကဏ္ဍအားလည်းပို့ပြီးတော့ကျယ်ပြန့်လာတယ်ဒါရင်အားလုံးက institution အဖွဲ့အသီးသီးကိုချိတ်ဆက်ပြီးတော့အလုပ်လုပ်နေရတာပို့ပြီးကျယ်ပြန့်လာတာဖြစ်ပါတယ်စစ်တပ်ကလုံးဝတော့လွယ်လေးပဲအချိန်ဆွဲမယ်အာရုံလွဲမယ်စိတ်ဝမ်းကွဲအောင်လုပ်မယ်သုံးခုပဲအားကြောင့်မလို့အရင်ကအချိုးတွေကိုစစ်တပ်ကမချိုးပါနဲ့ငါတို့ကဘယ်တော့မှစိတ်ဝမ်းကွဲမှာမဟုတ်ဘူးငါတို့ကဘယ်တော့မှအချိန်ဆွဲခံမှာမဟုတ်ဘူးငါတို့ကဘယ်တော့မှအာရုံလွဲမှာမဟုတ်ဘူးဆိုတဲ့သုံးချက်ကိုအမြဲတမ်းကျမတို့ခေါင်းထဲမှာထည့်ထားပါမယ်အားကြောင့်မလို့ကျမတို့ကဒီပင်ကူအိမ်ထဲမှာခွေးတွေဝက်တွေမနေခဲ့ကြပါနဲ့လို့ကျွန်မတိုက်တွန်းထားပါတယ်ဒီဆောင်းပါးလေးကတော့ဒီ2023ခုနှစ်8လေးလုံးရေးခင်း35နှစ်မြောက်ဒီနေ့မှာဆရာကျွန်မတို့ရဲ့ဒီဒေါ်လာရေးចောင်းသားကြီးပေါ့နော်88ခေါင်းဆောင်တွေတယောက်ဖြစ်တဲ့ဒီကိုမင်းကိုနိုင်ကပြောထားတယ် interview ထား BBC နဲ့ interview ထားတဲ့ဒီ interview တွေကိုကောက်နှုတ်ပြီးတော့ရေးထားတာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်ဗုဒ္ဓနေ့တိုင်းမှာလည်းကျမရေးထားတဲ့စာလေးတွေပဲဖြစ်စေပေါ့နော်နောက်ပြီးတော့ကျမကောက်နှုတ်ပြီးတော့ပြန်အချင်းချင်းရေးထားတဲ့စာလေးတွေဖြစ်စေဖတ်ပြပါဘူးလို့မောင်နှမတွေကြည့်ရှုနားဆင်ပြီးကြပါလို့မေတ္တာရက်ခံပါတယ်ကျေးဇူးအများကြီးတင်ပါတယ်အရေးတော်ပုံမုတ်ချအောင်ရပြီမင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေမြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်နှင့်တင်ဆက်ပေးလျက်ရှိပါတယ်ကျမတို့ရဲ့မြစီမရေဒီယိုကို Nê xế ngã cháu này quê gà nê, con này nòi quê thị. Lãnh đồ mì đo, sắp tâu mì đo, nà sơ tịt đặt tầm mọ, con tít mì gà hát gà nê bì đo, thay hình nà sơ này mà bì. Mấy chuyện mối liên như đàn sáu mơ xì xinh gồ nà xinh khẽ trả ra bó. Sẽ là bị rõ bà xinh gà nà trúc khúc phía địch, tớ bà quay là sáu xì xinh gồ trân sập bị tòa mỏ bó. Rì đứa mà rồi dì kênh nhau ngà nì yà rít chá mà ý châu chê rủi ở trang gồ mô gà bẹp yà bị tòa mỏ bó, nà xinh mà xinh. Rồi tâm nhà alo mà mình là bà sẽ, tớ bảo ai là sao xì xinh anh ấy chưa sửa lại bà đấy. Ở cô trở về xì xinh mà rồi, chỉ cần như này tên cha mày ở trang cô, tên sắp bị tòa mà bảo. Chuyện này lấy phiếu bị đó, bây giờ cháu như bé rồi của thao mi chất tuần này, nhiều tí dễ. Tâm nhà ấy lấy nhập bị đó, xì chân này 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 tất xài ngạ, xa lực cao từ lùm nhô, hiện trả xa lực xuyên này, xa lực cao này như cái nhỏ lì gô, đưa ra ngạ xa vùng ấy là thật mà đi. Thì cái nhỏ lì rì cá, âm nhiên mà chất xìa cao từ lô, xa ra lại cao này ập dễ, cháu mà ý cầu lệ thao của bì hòa tí đấy. Ye can your lady got Siba when I love me, no, ye can your lady got Siba when Mari, Willem your Siba when Isrago, a two to Sabio, Tilaya, no? A Saint Saluyadalo, he chapido web chippy, Tabido web chippy, Saluyari, ye can your liga, a column, Siba when Mari, a Yabiango Jamazide, a Nari Tatazide, a Nabo when Yana Murigo, Mapchesi Portale, Gagwabi Bari, a City Yanago late Tatazi Bari, a Jogo Jamazi Bari, Sishuan Side, a Chata Side. A pulang na cô tát tà gì đấy, anh na dính ngồi lên tát tà gì đấy, bố còn cái đào rì cô tát tà gì này đấy, trong số béo gì đấy, uý béo cô chả mà gì đấy, vậy thì giờ rì anh ấy cái này là cái quay bị bà đấy, cha đi thuê cô mà gì đấy, quán mà gì đấy, ở xa chơi sinh này cô chả mà gì đấy, quán béo quán xô tát tà gì đấy, ở xem nhận hàng là cô tát tà gì này đấy, xí chân hàng cô lên tát tà gì này này, xí lan trang bố quần hàng cô lên tát tà gì này mà đấy, xí bố cháu xí anh hàng cô lên tát tà gì này mà đấy. Xí đen mà tuy bà ra cô lê tất tà xì này mà đấy, quán cây ra cô lê tất tà xì này nè, nhà xì nào ra cô lê tất tà xì này mà đấy. Từ lồm yếu cha mày anh đi tình nhà xì xì vợ trẻ, chỉ cái nhất của sa pi lô gia từ lồm yếu, ở do của trách chỉ bị ông pi đó, tất thứ gì của tông phiêu pi làm như cô lê lâu pi lựa chả mà đấy. Đó sẽ là chuyện gì, bà rì cô tự đi thảm lấy. Nhớ là cái gì mà suy, sau này trai mình biết đâu mà tông phiêu sẽ chả mà đấy. Trang xe ngôn bí sửa rẻ sạc hạ trái mẹ, xe bà quần này sửa bề mẹ ấn lộn cho ở tông biểu đảm như cô rõ mà lâu phụ ở chân biểu bia gì. Cô em sau này, nếu trái mẹ gần này nè gà lê, chỉ cần nhớ của mà sai kèm mà, xe nhau với nè tì chá trái mẹ xin chân mà đấy. Chỉ cần nhớ sửa ra gà, nghe nghe gà cả sai nè, dễ dàng lý rì mà, nhìn bố rẻ ở chú nè nè ở dàng lý rì gà, bàn buồn lý lùm yêu, lấy lý cực quỷ lý rì chân nè, lý chá bọc bèn lý tìm yêu bà. Chú này ở xe gà nè, bèn lý rì gà thật ra bà đấy. Dễ dàng rồi mà gã sư lại phao trả bị đó, ý hành đấy, dễ dàng dễ dàng xịt dễ xịt này mà, nhà xong chơi à bà đi. Ở các lồng yêu chơi này dạy cái nhiều liền mà gã sơ sơ mưu bia bia toàn từ lồng yêu, từ bảo anh ấy đến nhà chỉ xịt sữa ra cô, thì đã bị lột chém mà đi. Cái nào làm em bắt rồi mà, bây giờ ở đây này, ở chỗ chơi ở trong này cô, đến sau bị đòn mà lấy sữa ra cô, xong rồi chỉ bộ phải khỏi này, ở khu thứ bảy ở xịt sang anh ấy nó sẽ lại bà đi, chỉ số ở bên cái trái bưởi tầm nhà, anh luôn cô, chỉ số thứ bảy để xịt bà đi chứ. Tớ bảo vậy là sao xí xinh gấu nát xinh khi ở bên mà rồi cũng sẽ là bị bên này các xí xinh trên sân để trai nào để trai người cả thế này trai nào để ở đây này em như này cô suy nghĩ trên sân trai xí xinh gấu nát xinh à mà bao mình là bạn này người ta mà trên BNI August là nước sạch của nhà này đang nuôi xí xinh của sát trên này baby thì xí xinh ở đó trái nát thì ta rồi chơi cả trên núi trái nát rồi ta nè em nhìn núi cũ suy nghĩ trên sạch hà phía bắc đấy nên xem như mà sao nói chơi nhà này con này sang ngang mà này cả này con này quay thì lại chủ sẽ thảo mi đã sẽ con này đặt mặt con đống mì gà hả mà thấy nhiều nát thảo này ngả đấy chứ mà ăn gì mà Di ni နေ့ သတင်းတွေ ထဲမှာတော့ ချင်းပြည်နယ် တွန်းဇံ မြို့မှာ ခရစ်ယာန် ဓမ္မအမှုတော်ဆောင် ဆရာတယောက်ကို Zomi Revolutionary Army လက်နက်ကိုင် အဖွဲ့က ရိုက်နှက်ခဲ့ပါတယ် ခရီနီပြည်နယ် လွိုင်ကော်မှာတော့ လုပ်ငန်းရှင်တချို့ဟာ မီတာကားကို ကျပ်သိန်း 10 ကျော်အထိ ပေးဆောင်နေရပါတယ် သတင်းလွှာတွေ ထဲမှာတော့ ထန်တလန် မြို့က စစ်ကောင်စီရဲ့ တပ်ရင်းစခန်းကို CNF-CNA ဦးဆောင်တဲ့ ချင်းပူးပေါင်းတပ်က မနေ့က စီးနင်းတိုက်ခိုက်ရာမှာ တနေကုန် တိုက်ပွဲအပြင်းထန် ဖြစ်ပွားခဲ့တဲ့အကြောင်း သတင်းပေးပို့ချက် ရခိုင်မှာ ငှက်တိုက်ကို စီးပွားဖြစ် ထုတ်လုပ်နိုင်ဖို့ ဘာတွေလိုအပ်နေပါသလဲ ဆိုတာနဲ့ ပုဂ္ဂလိကကျန်းမာရေးဝန်ထမ်းတွေကို ဝင်ငွေခွန် ထပ်ကောက်သွားမယ် ဆိုတဲ့အကြောင်း သတင်းပေးပို့ချက်တွေကို နားဆင်ရဖို့ ရှိပါတယ် အခုတော့ သတင်းတွေကို ကျွန်မနဲ့ အတူ စိုင်းမိတ်ကနေ တင်ဆက်ပေးသွားမှာပါ ချင်းပြည်နယ် တွန်းဇံမြို့မှာ ခရစ်ယာန် ဓမ္မဆရာတယောက်ကို Zomi Revolution Army ZRA လက်နက်ကန် အဖွဲ့က ရိုက်နှက်ခဲ့တယ်လို့ တွန်းဇံမြို့က ဒေသခံတွေက ပြောပါတယ် ရိုက်နှက်ခံရတဲ့သူဟာ တွန်းဇံမြို့နယ် ဇာဇန်ကျေးရွာက EBC ဘုရားကျောင်းက သင်းအုပ်ဆရာ Bambi ဆိုသူဖြစ်ပြီး ZRA လက်နက်ကန် တပ်ဖွဲ့ဝင်တွေ တွန်းဇံမြို့ပေါ်မှာ ကင်းလဲနေတဲ့ပုံကို ဖုန်းကင်မရာနဲ့ ရိုက်ထားပြီး သူ့အသိမိတ်ဆွေတွေကို ပို့ပေးခဲ့ရာကနေ online ပေါ်မှာ စစ်ကောင်စီနဲ့ ZRA ပူးပေါင်းတပ်ဆိုပြီး ပြန့်နှံ့ခဲ့တာကြောင့် ရိုက်နှက်ခံရတာလို့ ရိုက်နှက်ခံရတဲ့သူတွေနဲ့ ရင်းနှီးတဲ့သူတွေက ပြောပါတယ် အခုလို ရိုက်နှက်ခံရတာကြောင့် ခေါင်းနဲ့နောက်ကျောဖက်ဒဏ်ရာ အနည်းငယ် ရရှိပြီး အင်တာဒီတိန်က ဆေးရုံကို ကိုယ်တိုင်ဆိုင်ကယ်မောင်းပြီး သွားရောက်ကုသနေတယ်လို့လည်း သိရပါတယ် ကယားခရီနီပြည်နယ် လွိုင်ကော်မြို့မှာ လုပ်ငန်းရှင်တချို့ဟာ မီတာခကို ကျပ်သိန်း 10 ကျော်အထိ ပေးဆောင်နေရတယ်လို့ ပြောပါတယ် ကိုဗစ်ကာလ အာဏာမသိမ်းခင်အချိန်မှာ ကျသင့်တဲ့ မီတာခပြန်များနဲ့ တွက်ယူပြီး နောက်ပိုင်း အိမ်တိုင်ရာအရောက် သွားမကောက်နိုင်တဲ့အခြေအနေမှာဆိုရင်လည်း အဲဒီ ကျသင့်တဲ့ ပြန်များနဲ့ပဲ တွက်ပြီးတော့ယူတာကြောင့် ကျသင့်တာထက် ပိုပြီးတော့ များနေတာလို့ ဆိုပါတယ် လွိုင်ကော်မြို့တွင်းမှာတော့ ရပ်ကွက်တစ်ခုနှစ်ခုသာ မီတာစာရွက်တွေ ပုံမှန်ရောက်ပြီး မြို့စွန်ရပ်ကွက်တွေ မှာတော့မီတာစာရွက်တွေမရောက်ဘူးလို့ ဆိုပါတယ် ပြီးခဲ့တဲ့ 2022 ခုနှစ် နှစ်ကုန်ပိုင်းမှာ စစ်ကောင်စီလက်အောက်ခံ လျှက်စစ်စွမ်းအင်ဝန်ထမ်းတွေက အိမ်တိုင်ရာအရောက် မီတာခဆောင်ဖို့ လာပြောတဲ့အခါမှာတော့ မီတာခကို 2 နှစ်စာတစ်ခါတည်း ပေါင်းဆောင်ရတယ်လို့ မြို့ခံတယောက်က ပြောပါတယ် စကိုင်းတိုင်း ထီးချိုင့်မြို့နယ်မှာ လွိုင်ကော်တပ်ကစားမှူး ဗိုလ်မှူးချုပ် မြတ်မင်းမိုး G2997 ရဲ့ တပ်သုံးပစ္စည်းတွေနဲ့ အိမ်ထောင်သုံးပစ္စည်းတွေကို ဒီလအစောပိုင်းမှာ သိမ်းဆည်းရမိခဲ့တယ်လို့ အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနက မနေ့က သတင်းထုတ်ပြန်ပါတယ် ပြည်သူ့ကာကွယ်ရေးတပ်မတော် PDF အမှတ် 1 စစ်ဒေသ ပြည်သူ့ကာကွယ်ရေးအဖွဲ့ ထီးချိုင့် ဘကဖ ကနေပြီး ထီးချိုင့်မြို့နယ်မှာ ကုန်ကားတွေကို စစ်ဆေးနေစဉ် ရန်မှတ် GB 54571 ကနေ သိမ်းဆည်းရမိခဲ့တာဖြစ်တယ်လို့လည်း ပြောပါတယ် လွိုင်ကော်ကနေ တနိုင်းကို တပ်ပြောင်းရွှေ့လာတဲ့ ဗိုလ်မှူးချုပ် မြတ်မင်းမိုးဟာ ဒေသကွပ်ကဲမှုစစ်ဌာနချုပ် လွိုင်ကော်ရဲ့ ဒေသကွပ်ကဲမှုစစ်ဌာနချုပ်မှူး ဒကစမှူးအဖြစ်ကနေ ဒေသကွပ်ကဲမှုစစ်ဌာနချုပ် တနိုင်းကို ဒကစမှူးအဖြစ် ရွှေ့ပြောင်းလာတာဖြစ်တယ်လို့လည်း သိရပါတယ် သိမ်းဆည်းရမိတဲ့ပစ္စည်းတွေကတော့ စစ်ယူနီဖောင်းအစုံ 90 5.56G 469 တောင် လက်ပစ်ဗုံး 5 လုံး 12 ဘီးကား 1 စီး ဖက်စာပို့ 7 လုံး ဂျမန် 2 လုံး TYT ဆက်တွယ်ရေး 14 လုံး PC ကွန်ပျူတာ 2 လုံး စတာတွေအပြင် စုတစိတ်တွေနဲ့ တခြားသောပစ္စည်းတွေကိုလည်း သိမ်းဆည်းရမိခဲ့တယ်လို့လည်း ဖော်ပြထားပါတယ် ကရင်အမျိုးသားအစည်းအရုံး KNU ညောင်လေးပင်ခရိုင်ထဲကို စစ်ကောင်စီတပ်ရဲ့ လက်နက်ကြီးပစ်ခတ်မှုတွေကြောင့် အရပ်သားပြည်သူ 4 ယောက် ထိခိုက်ဒဏ်ရာရရှိခဲ့ပြီး နေအိမ်တချို့လည်း ထိခိုက်ပျက်စီးခဲ့တယ်လို့ KNU ဗဟိုက ထုတ်ပြန်ပါတယ် ပြီးခဲ့တဲ့ ဩဂတ်စ်လ 25 ရက်နေ့ နေ့လယ် 11 နာရီ အချိန်လောက်က မုံမြို့နယ်အခြေစိုက် စစ်ကောင်စီရဲ့ ခြေမြန်တပ်ရင်း ခမရ 439 တပ်ရင်းကနေ လက်နက်ကြီးနဲ့ 6 လုံး ပစ်ခတ်ခဲ့တဲ့အတွက် ငမြစ်ချင်းရွာမှာရှိတဲ့ ဒေသခံတွေရဲ့ နေအိမ်တွေ ထိမှန် ပျက်စီးခဲ့ရတာလို့ ထုတ်ပြန်ချက်ထဲမှာ ဖော်ပြထားပါတယ် အဲဒီမနက် 9 နာရီ အချိန်လောက်မှာလဲ ရွှေကျင်မြို့နယ်အတွင်းမှာရှိတဲ့ စစ်ကောင်စီတပ် ခြေလျင်တပ်ရင်း ခလရ 246 က ပိန်းစလုံးမှာ အခြေချပြီးတော့ ခြုံအင်းရွာထဲကို လက်နက်ကြီးနဲ့ ပစ်ခတ်ရာမှာတော့ နေအိမ်တစ်လုံး ထိခိုက်ပျက်စီးခဲ့ပြီး ဝမ်ချိုင်းရွာထဲ ကျရောက်ပေါက်ကွဲမှုမှာတော့ ထိခိုက်ပျက်စီးမှုရှိမရှိကို စုံစမ်းနေဆဲဖြစ်တယ်လို့ KNU က ဆိုပါတယ် နားဆင်ခဲ့ရတာကတော့ BNI Radio ရဲ့ နေ့စဉ် သတင်းအစီအစဉ်ပဲဖြစ်ပါတယ် ဒီအစီအစဉ်ကိုတော့ နေ့စဉ် မြန်မာစံတော်ချိန် ည 9:15 မိနစ် ကနေ 9:15 အထိ 15 မိနစ် ကြာ ထုတ်လွှင့်သွားမှာဖြစ်ပါတယ် ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ထန်တလန်မြို့ကစစ်ကောင်စီရဲ့တပ်ရင်းစခန်းကို CNF CNA ဦးဆောင်တဲ့ချင်းပူပေါင်းတပ်ကမနေ့ကစီးနင်းတိုက်ခိုက်ခဲ့ရမှာတနေ့ကုန်တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ကသူတို့ဘက်ကထိခိုက်သေးဆုံးသူတွေကိုကား၃စီးနဲ့ဟာခါကိုပို့ဆောင်ပေးခဲ့ရပြီးချင်းပူပေါင်းတပ်ဖွဲ့ဘက်ကတော့73ယောက်ကြာဆုံးပြီးတော့10ယောက်ကျော်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒီကြောင့်အပြည့်စုံကိုခွန်နုတုံသတင်းဌာနကစလိုက်ဘခေါကသတင်းပေးပို့ထားပါတယ်ရှင်။မနေ့ကချင်းမျိုးသားတပ်ဦး CNF CNA CDF ထန်တလန် CDF ဟာခါ CDF ဇုံဖေးချင်းပူပေါင်းတပ်ဖွဲ့ဟာထန်တလန်မြို့ကစစ်ကောင်စီတပ်ရင်းကိုစီးနင်းတိုက်ခိုက်ခဲ့ရမှာစစ်ကောင်စီက၄နေရာကနေပြင်ဆင်ခုခံခဲ့ပါတယ်။ဒါအပြင်ဂျစ်ဖိုက်တာပစ်ကူတွေလက်နက်ကြီးနဲ့မတန်တဆပစ်ကူတွေပေးပြီးအပြင်းထန်ခုခံခဲ့တယ်လို့ချင်းမျိုးသားတပ်ဦး CNF CNA မှပြောရေးဆိုခွင့်ရှိသူစလိုင်းထင်နီကပြောပါတယ်။ဒီတိုက်ပွဲဖြစ်တော့ချင်းတို့ဘက်ကစီးနင်းလိုက်တယ်ပြီးတော့ထန်တလန်ဟာခါဇုံဖေးကျွန်တော်တို့ပေါင်းတပ်ဖွဲ့ဆောင်ကျွန်တော်တို့ထန်တလန်မြို့စစ်ကောင်စီတပ်စခန်းကိုကျွန်တော်တို့လိုက်ခဲ့တယ်သူတို့က3လေးနေရာမှာနေရာထားအဲ့ဒါကိုကျွန်တော်တို့ချစ်တခါလေးဝင်တိုက်တိုက်တဲ့ချိန်မှာသူတို့ဘက်ကလည်း Jeff Fighter နဲ့ကျွန်တော်တို့တစ်ချိန်ပုံကျဲခံရတယ်ပြီးတော့လက်နဲ့ကျင်းနဲ့တက်ဆက်တယ်ကိုခါခါရတယ်ပေါ့အဲ့ဒါနဲ့ကျွန်တော်တို့ဘက်ကစစ်တုံးရောက်ကြတယ်ပြီးတော့တိုင်းလည်းရတဲ့တချို့ရှိသူတို့ဘက်ကလည်းဆိုအချိကကျဆုံးတော့တော့တာပဲနဲ့လူနာတွေသူတို့စကားတွေဟာခါပဲကူလာပြီးတင်သွားတာတော့ရှိတယ်ပေါ့နော်ဒီကြတော့ပြောလို့မရဘူးတနေကုန်နီးပါးဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီဟာထိခိုက်ဒဏ်ရာရရှိသူနဲ့တေဆုံးသူတွေကိုလူနာအတင်စစ်ကား3စီးအပါအဝင်အရန်ကားတချို့နဲ့ထန်တလန်ကနေဟာခါဘက်ကိုတေဆောင်သွားတာကိုမြင်တွေ့ရတယ်လို့စလိုင်းထင်နီကပြောပါတယ်။ချင်းအမျိုးသားတပ်မတော် CNA ကရဲဘော်6ဦး CDF တွေကရဲဘော်9ဦးကြာဆုံးခဲ့ပြီးစစ်ကောင်စီဘက်ကတပ်သား30ခန့်တေဆုံးနိုင်တယ်လို့ဒဏ်ရာရရှိသူများပြားနိုင်ပေမဲ့အတိအကျမသိရသေးပါဘူး။စစ်ကောင်စီရဲ့တပ်ရင်းကနေလေကြောင်းလက်နက်ကြီးပစ်ကူအများပြားနဲ့ခုခံမှုကိုချင်းပူပေါင်းတပ်ကဒရုန်းတွေနဲ့တွဲလို့တွားရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးဩဂုတ်လအတွင်း2ကြိမ်စီးနင်းတိုက်ခိုက်ရာမှာလေကြောင်းနဲ့လက်နက်ကြီးပစ်ကူတွေကြောင့်ချင်းပူပေါင်းတပ်ကထိခိုက်ကြဆုံးမှုများပြားခဲ့ပါတယ်။တိုက်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘက်ကကြဆုံးရှိတယ်သူတို့ဘက်ကလည်းကြဆုံးရှိတယ်ကျွန်တော်တို့လည်းလက်တချို့ရရှိတာလည်းကျွန်တော်တို့လုပ်ရတယ်ကျွန်တော် confirm လည်းအတူဖြစ်တယ်ဒါပေမဲ့ရတာပေါ်တော့ဆက်လက်ပြီးတော့ဖြစ်နေတယ်အနေအထားမှာရှိတယ်ပေါ့နော်အဲ့ဒါသူဘက်ကပြင်ဆင်ထားတယ်ကျွန်တော်ဘက်ကကောင်းဆုံးပြောင်းဆက်လက်ပြီးတော့ပြင်ဆင်ထားပါမယ်ပေါ့နော်ထန်တလန်မြို့စစ်ကောင်စီရဲ့ဟောင်ကာဘုံတခန်းကိုဩဂုတ်လ14ရက်ကချင်းမျိုးတပ်ဦး CNF CNA CDF ထန်တလန် CDS ဇုံဖေး CDS ဟွာငိုယန်ပူပေါင်းတပ်ကစီးနင်းတိုက်ခိုက်ရာမှာစစ်ကောင်စီတပ်သား3ဦးသေဆုံးပြီး2ဦးကိုအချင်းဖမ်းမိခဲ့ပါတယ်အဲ့ဒီတိုက်ပွဲမှာ RPG 2လက်တနက်3လက်အပြင်အခြားလက်နက်ခဲယမ်းတွေကိုချင်းပူပေါင်းတပ်ကတင်စီရမိခဲ့ပြီးစစ်ကောင်စီကထိခိုက်ဒဏ်ရာအများအပြားရရှိတဲ့အတွင်းဟာခါဆေးရုံမှာကုသနေရတယ်လို့သိရပါတယ်။ရခိုင်ပြည်နယ်မှာငှက်တိုက်ထုတ်တဲ့ဇီဝဇိုးငှက်တွေမွေးမြူပြီးငှက်တိုက်ကိုစီးပွားဖြစ်ထုတ်လုပ်နိုင်ဖို့ကြိုးပမ်းလာခဲ့တာ9 နှစ်လောက်ရှိလာနေပြီဖြစ်ပါတယ်။ဒါပေမဲ့အခုချိန်ထိကုန်ချမ်းအဖြစ်ပဲထုတ်လုပ်နိုင်သေးတယ်လို့ဆိုပါတယ်။အရေးအသွေးပြည့်မီပြီးတော့စီးပွားဖြစ်ထုတ်နိုင်ဖို့ဘာတွေလိုအပ်နေသလဲဆိုတာကိုတော့နရင်ဂျရာသတင်းဌာနအေးမြတ်ခိုင်ကစူးစီးထားပါတယ်။ငှက်တိုက်ကိုကုန်ချောအဖြစ်ထုတ်လုပ်နိုင်ဖို့အတွက်အစိုးရရဲ့ပံ့ပိုးမှုတွေအပြင်နေပညာအကူအညီတွေလည်းလိုအပ်တယ်လို့လုပ်ငန်းလုပ်ကိုင်နေသူတွေကပြောဆိုကြပါတယ်။ကြောက်ဖြူမျိုးမှာ KSW နှင်းအောင်တို့အပါအဝင်စီဝဇိုးငှက်မွေးမြူရေးလုပ်ငန်း၄ခုအထိရှိပြီးတော့တချို့မှာလွန်ခဲ့တဲ့9 နှစ်ကတည်းကလုပ်ကိုင်လာကြတာလို့သိရပါတယ်။နှင်းအောင်အမတ်တစိမ့်နဲ့ထုတ်လုပ်တဲ့ငှက်တိုက်လုပ်ငန်းကသာငှက်တိုက်အရေးပလင်းတွေအထိထုတ်လုပ်နိုင်ပြီးကြံလုပ်ငန်းတွေကတော့ကုန်ချော့အဖြစ်ထုတ်လုပ်ဖို့အတွက်အများကြီးလိုအပ်နေစေပဲလို့လုပ်ငန်းရှင်တွေကပြောကြပါတယ်။ကျွန်တော်တို့ရောင်းရတွေရတော့တကယ်ရှိပါတယ်ဒါပေမဲ့ကိုယ့်ရဲ့ထွက်နှုန်းကတကယ်နည်းနေတဲ့သဘောပါပဲကိုလက်ရှိကတော့တခြားသက်ကို 4,000 နှုန်းရောင်းပါတယ်ပိနေသေးသေးပေါ့ဒီလုပ်ငန်းငှက်တိုင်းဟိုမွေးမြူတဲ့လုပ်ငန်းကိုကျွန်တော်တို့တကယ်ပြန်ချလူတွေလည်းအများကြီးမွေးနေချင်တယ်ခင်ဗျာကျွန်တော်တို့ရခိုင်ပြည်နယ်ထဲမှာပြည်ပြမြို့နယ်တွေမှာလည်းဟိုဒီငှက်တွေရှိရပါတယ်သူပင်လေကောင်းရိုးတဲ့တောက်ဆောင်မျိုးတိုင်းမှာရှိပါတယ်ခင်ဗျာသူတို့ဒီဟာတွေကိုဟိုတီးသားအဆောက်အဦဆောက်ပြီးတော့မွေးမယ်ဆိုလို့ရှိရင်တော့အခုရဲ့အဆောက်ရဲ့တန်ဖိုးကတော့ဟို3000ချီနေတာပေါ့အခုဟိုအစာအုပ်တန်ဖိုးတွေကကြီးတဲ့ခါကျတော့အခုကလက်ရှိအစာအုပ်တွေရှိပြီးသားအပေါ်ဆုံးထားတော့အဲ့ဒီ2ထပ်ပဲဖြစ်ဖြစ်3ထပ်ပဲဖြစ်ဖြစ်အပေါ်ထပ်တွေမှာအတုံးမပြူတဲ့အထက်တွေမှာအဲ့လိုငှက်တွေကိုဟိုထုံထိန်ထိန်နဲ့ဟိုထိန်ထိန်ပြီးတော့ဒီလုပ်ငန်းကိုလုပ်မယ်ဆိုရင်တော့ကျွန်တော်တို့ရခိုင်ပြည်နယ်ဝင်ငွေတစ်ခုတော့မှတော့သိကြတယ်ကို ตบว่าเงาใต้กงเจนรีกูเจ้าพิมโยกาฮอดเนสาตาวใส่ลงเงาซีกวดด้วยมาแต่เจ้าตาวก็เลี้ยตาวซีเป่าปีรอแต่ไปต่อติงเลี้ยเสร็จแล้วที่ชีเดลูตีอาบาริซีวโซเงาด้วยฮะตุโรเยอตายกูเจ้าสาวอามีนรีบอกว่าเจ้ากูเนยันรีมาสาวโลเลชิจาบาริอตายกูตุโรเยแอนพันเนปิโลบีเอรีอตายกูเงาใต้ลูกขอจาราพิบาริเงาใต้ฮะนาดาชีโยกาชีตุเรแต่จีวีโอเรอาแอนกงแคนเนตุเรอตรัสซีแบบเวมีอินอาพิเศษเรลูยงจีจาบาริซีวโซงาด้วยกูอปูบายเดต้าจงซูเน่เป็นเลแกโยแรนด้วยมาด้วยยาบีปติงโยเยอนาบักแกนชีอลงกาจงเน่ตนิตาอีแกนเจเน่ไปจงซูเรกาเนียอันแห่งพยามาด้วยยาเดปารีเอริงาด้วยกูปีรุ่ยมาอตงพิวยงตามกาปีบ้ากูว่าเจโปยังชาเนียรามนังเงชาหงวยยาเซนัยเน่แต่ว่าซีวาเตียนซาดาพิบารีปกติการจำมาอยู่วันนั้นด้วยกูลาเมสเซจมาลาเตียนยาซาปิโรยาชีเดลาจังวยอปอဝင်ငွေကို2% စတင်ကောက်ခံသွားမယ်လို့စစ်ကောင်စီရဲ့စီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဌာနကထုတ်ပြန်လာပါတယ်။ဘသူတွေအခွန်ဆောင်ရမှာလဲ၊ပြည်သူလူထုကရောဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဝင်ပြီးလာနိုင်တယ်လဲဆိုတာတွေကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကစုစည်းထားပါတယ်ရှင်။အဲ့ဒီညွှန်ကြားစာမှာတော့ပုဂ္ဂလိကကျန်းမာရေးလုပ်ငန်းတွေမှာကျန်းမာရေးစောင့်ရှောက်မှုပေးသူတွေကိုအခကြေးငွေပေးချေရမှာစေယုံစေကန်းနဲ့ကျန်းမာရေးလုပ်ငန်းတွေကဝင်ငွေခွန်2%ထုတ်ယူထားဖို့ပါဝင်ပါတယ်။နှုတ်ယူထားတဲ့ဝင်ငွေခွန်2%ကိုနှုတ်ယူထားတဲ့နေ့ကစပြီး15ရက်အတွင်းငွေလက်ခံရရှိထားသူဒါမှမဟုတ်ကျန်းမာရေးစောင့်ရှောက်မှုပေးသူအမည်နဲ့သက်ဆိုင်ရာမြို့နယ်အခွန်ဦးစီးဌာနမှူးရုံးအလယ်အလတ်အခွန်ထမ်းများဆိုင်ရာအခွန်ရုံးနဲ့အခွန်တန်းကြီးများဆိုင်ရာအခွန်ရုံးတွေရဲ့ဘဏ်ငွေစည်းကိုပေးသွင်းရမယ်လို့ဆိုပါတယ်။ပုဂ္ဂလိကဆရာဝန်တဦးကတော့စစ်ကောင်စီရဲ့ဝင်ငွေခွန်ကောက်ခံမှုကြောင့်လူနာတွေဆေးဝါးကုသဆေးအတွက်ကုန်ကျစရိတ်ပုံမမြင့်တက်လာတယ်လို့တန်လွင်တိုင်းကိုပြောပါတယ်။အပြင်ကိုယ့်အကူစီကန်းထိုင်တဲ့လူတွေဆိုတော့သူတို့ကဟိုအနည်းတစ်ခါသူတို့အခွန်တင်ဖို့ဆိုပြီးတော့ဟိုအမြတ်ခွန်ပါဖို့ဆိုပြီးတော့စာပို့တယ်ပေါ့။အဲ့ဒီအခွန်ရုံးမှာသွင်းရတယ်။အဲဒီကုန်တယ်လို့သွားတာပေါ့။ဆရာဝန်ရိုးဆရာဝန်ဆိုရင်တမျိုးသူဟာတော့အထူးကုဆရာဝန်ဆိုရင်တမျိုးနောက်အဲ့လိုပေါ့ဆေးရုံဆေးခန်းတွေမှာဆိုင်းဘုတ်တက်တာလဲဆိုလို့ရှိရင်အဆိုင်းဘုတ်ဘဏ္ဍကုတက်တာလဲပေါ့ဆေးခန်းမှာဘဏ္ဍကုတက်တာလဲအဲ့ဒီပုံစံမျိုးတာလဲအဲ့ဒါလည်းအခုတေးကြတယ်တဲ့တော့ဝယ်နာမလဲလေအဲ့ဒီဆရာရောပေါ့လေအဲ့ဒီအကောင့်ကောင်းမှဆိုတော့ဟာကျွန်တော်တို့ကတော့ပုံမှန်အကောင့်ဆောင်ပါပဲလေနေ့တိုင်းတို့ဒီနေ့တစ်ခါအခွန်လာတယ်အခွန်ပေးနေတယ်ပေါ့ဒီအခွန်ကြတော့ဘယ်လိုလာမလဲမသိသေးဘူးအခွန်ပေးရတော့ပို့အကုန်ကြများမှာပေါ့စေကံပြတဲ့ခါကြလို့ရှိရင်နောက်ဆုံးအရင်ဆက်လိုက်တော့ကုန်တာလူနာပဲပေါ့ဆရာဝန်ကတော့အိတ်ဆိုင်ပြီးတော့အခွန်ပေးဖို့မရှိဘူးသူအခွန်ပေးရမှတော့သူပို့ယူလိုက်မှာပေါ့ဒါပဲရှိတာစစ်ကောင်စီကဝင်ငွေခွန်ကောက်မဲ့ပုဂ္ဂလိကကျန်းမာရေးဝန်ထမ်းတွေမှာတော့မြန်မာနိုင်ငံစေကောင်စီသွားနဲ့ဂရင်းဆိုင်ရာစေကောင်စီသူနာပြုနဲ့တားဖွားကောင်စီတွေကနေစေကုသခွင့်လိုင်စင်နဲ့မှတ်ပုံတင်လက်မှတ်ထုတ်ပေးထားတဲ့ဆရာဝန်သူနာပြုတားဖွားလိုင်စင်ရရှိသူနဲ့နီးပညာကျွမ်းကျင်သူတွေပါဝင်ပါတယ်။အဲ့ဒီဝင်ငွေခွန်တွေကိုမြို့နယ်အခွန်ဦးစီးဌာနမှူးကဝင်ငွေနှစ်ကုန်ဆုံးပြီးနောက်အခွန်စည်းကြပ်မှုဆောင်ရွက်ရမှာစေယုံစေကန်းနဲ့ကျန်းမာရေးလုပ်ငန်းတွေကနေနှုတ်ယူပေးသွင်းခဲ့တဲ့ဝင်ငွေခွန်ကိုစည်းကြပ်မှုအရာကြတဲ့ဝင်ငွေခွန်မှခုနိုင်ပေးရမယ်လို့စစ်ကောင်စီကဆိုထားပါတယ်။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ BNI Radio အစီအစဉ်ကိုနားဆင်ခဲ့ကြရတာပါရှင်။ကျမတို့မျိုးစိမ Radio ကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေ၊သတင်းဆောင်မတွေ၊ဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းဖွင့်ပြပြခြင်းတဲ့အကြောင်းအရာတွေကိုကျမတို့ရဲ့မျိုးစိမ Radio ဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေရှင်။ Musima Radio ရဲ့ဒီနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ မြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုစိတ်နှပါချမ်းသာပါစေလို့ Musima Radio အဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလာရပါတယ် မြန်မာပြည်သူတွေနဲ့အတူရပ်တည်နေမဲ့ Musima Radio ပဲဖြစ်ပါတယ် နားဆင်ကြတဲ့အားလုံးကျမ်းမာကြပါစေရှင်